မိတ်ဆွေရဲ့အိမ်မှာဒီပစ္စည်းတွေရှိမှဆိုရင်အများဆုံးလွတ်ပြစ်လိုက်ပါအဲ့ဒါဆိုရင်မကောင်းတဲ့ကံတွေပြန်ကောင်းလာမယ်ပိတ်နေတဲ့လက်တွေအကုန်ပွင့်သွားမယ်ဆိုတော့မိတ်ဆွေဒီမှာရှိနေတဲ့အဲ့လိုမကောင်းတဲ့အညစ်အကြေးအနောက်ရှက်ပျောကားတွေမှန်သမျှအကုန်လုံးပပျောက်သွားမှဖြစ်ပြီးတော့မကို့အတွက်ကံကောင်းမှုတွေရောက်ရှိလာစေမှဖြစ်ပါတယ်โอเคဆိုတော့ပထမအုံဆုံးအနေနဲ့ကကျွန်တော်တို့အိမ်မှာရှိတဲ့ထုံးစံအတိုင်းပေါ့နော်ဘေးရင်စရာတွေပြောနေကြတိုင်းအထည်ထီးဖက်နှက်အဲစသဖြင့်အဲ့လိုမျိုးအဝိစအညစ်အဆုပ်အပြက်တွေလွှတ်ပြစ်တဲ့အပြီးရင်ထီးအဆုပ်ပြက်အသက်တွေလွှတ်ပြစ်တဲ့ပြီးရင်ဖက်နှက်မစီရော့တဲ့ဖက်နှက်တွေအဟောင်းတွေဖက်နှက်အဟောင်းတွေစသဖြင့်ဓာတ်တွေကိုအရင်ဆုံးလွှတ်ပြစ်တာဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့အိမ်ပတ်ဝန်းကျင်ကိုကျွန်တော်မျက်လုံးနဲ့တစ်ချိန်လေ့လာကြည့်လိုက်ပေါ့နော်အဲ့လိုမျိုးအညစ်အကြေးတွေမှသမျှဘလို့ဟာရှိတယ်ပေါ့ဥမာတချို့သူရှိတယ်တယ်ဗျာအဲ့လိုကြွကြွိတ်တွေနဲ့တမဈေးဝယ်တယ်အဲ့ကြွကြွိတ်တွေကိုတိန်ထားစုထားတာမျိုးတချို့သူရှိတယ်သီးလားအဲ့လိုကျွန်တော်တို့ရဲ့ကျွန်တော်အမေလည်းအဲ့လိုပဲအမြဲတမ်းစုတတ်တယ်အဲ့ဒါဆိုတော့အခုလက်ရှိဒီဗီဒီယိုကိုကြည့်နေတဲ့လူတွေလည်းအဲ့လိုကြွကြွိတ်တွေစုလာဝါသနာပါတဲ့သူတွေရှိကောင်းရှိနိုင်တယ်အဲ့ဒါအမှန်တကယ်တော့မလုံသင့်တဲ့သဘောတရားဗျာအဘေးရင်သဘောတရားအရာကြည့်ရင်ပေါ့နော်တစ်ဖက်တစ်နားကြည့်မယ်ဆိုတော့လေကြွကြွိတ်စုဆောင်ထားတာဆိုတော့ကိုလိုရတဲ့နေရာမှာပြန်သုံးလို့ရတယ်အဲဆိုတော့ဘိန်းတဲ့သဘောတရားကြည့်မယ်ဆိုမကောင်းဆိုတော့ကိုယ့်ရဲ့ကံကြမ္မာအရာအဲကိုကိုရိုင်းကကံညံ့နေတယ်လို့ခံစားနေရမယ်ဆိုတော့မိတ်ဆွေစုထားတဲ့ကြွကြွိတ်တွေကိုသွားပြီးတော့မှလွှတ်ပြစ်တဲ့ဆိုတော့ကြွကြွိတ်စုတဲ့သူတွေအဲကျွန်တော်ရဲ့အမေတွေပါကောင်းပါမယ်အမွေရွယ်တွေအဖွားရွယ်တွေပါကောင်းပါမယ်အဲလိုကြွကြွိတ်တွေကိုစုထားရတယ်ဆိုရင်လွှတ်ပြစ်ပါအဲလို plastic 8 တွေလို့ပါတယ်လို့ဆိုလို့ရှိရင်လွှတ်ပြစ်တဲ့အဲပြီးလို့ရှိရင်ဒီနောက်ဖေးဘက်ကိုတစ်ချက်ကြည့်ရမှာမိဖို့ကြောင်းအဲမိဖို့ကြောင်းကိုမှကျွန်တော်တို့ဟင်းချက်တဲ့နေရာအဲမိဖို့ကြောင်းရင်ဟင်းချက်တဲ့နေရာမှာဒေအိုးတွေရှိတယ်ဆိုတော့ဒေအိုးတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်အဲဒေအိုးတွေအောက်မှာစီရေဝင့်နေတာမျိုးတွေရှိနိုင်တယ်ဆိုတော့အဲ့ဒါတွေကကျန်းမာရေးအတွက်လည်းမကောင်းသလိုဘေးရင်သဘောတရားအရာဆိုလို့ရှိရင်လည်းအပူဆိုတဲ့သဘောတရားအပူတွေကိုဖိတ်ခေါ်နေရဲဆိုတဲ့သဘောတရားရှိရပုံစံမျိုးမှာတွားတာဗျာဒီအတွက်ကြောင့်မလို့အဲမီးဖို့ရဲ့ဘေးမှာကျနေတဲ့အဲ့လိုစီစီငွေလို့ပြောရမလားပဲအဲ့လိုစီအညစ်ကြေးပုံစံမျိုးလေးတွေဗျာအဲ့ဒါလေးကိုတစ်ချက်ဖယ်ထုတ်သင့်တယ်နောက်တစ်ခုကထမင်းအိုထမင်းစားတဲ့အိုထမင်းဆန်လေးကိုထည့်ပြီးတော့မှထမင်းချက်ရတယ်ထမင်းစားတဲ့အိုပြီးရင်ဟင်းချက်တဲ့အိုအဲ့ဟင်းအိုကိုကျွန်တော်တို့ဟင်းချက်တဲ့နေရာမှာထမင်းချက်တဲ့နေရာမှာဆိုဗျာဥပမာဒီဟိုပါပေါ့ရောင်းမရှိလိမ့်မယ်ပေါ့နော်ရောင်းမနဲ့ထမင်းမွေတာဒါမှလို့ရှင်နေဒီထမင်းအိုတွေကနေထမင်းပကံတွေကိုကော်ထည့်တဲ့နေရာမှာဇွန်းတို့ပါဦးနဲ့ကော်ထည့်ကောင်းထည့်လိမ့်မယ်ဗျာအဲ့နေရာမှာဒီထမင်းတွေကိုကျွန်တော်တို့ဒီကော်တဲ့အဥမာရှိမယ်ပေါ့ဒီမှာဇွန်ကြီးကြီးလားအဲ့လိုမျိုးရှိနေမယ်ဗျာအဲ့လိုမျိုးဇွန်ကြီးကြီးကထမင်းကြောက်တွေကတ်နေတတ်တယ်ကျွန်တော်ဆုလို့တော့မျိုးလုံးနဲ့မြင်တာလားမသိဘူးမပြောပြတတ်လို့နော်အဲ့အဲ့လိုဇွန်ကိုဗျာထမင်းကြောက်တွေကတ်နေတယ်တမလားအဲဇွန်ကြီးပတိကတ်နေအဲ့ဒါကဥမာကိုကမနှက်ခင်းထမင်းစားတယ်အဲ့ဒီဇွန်နဲ့ကတ်တယ်ညနေခင်းထမင်းစားအဲ့ဒီဇွန်နဲ့ကတ်တယ်အဲ့အဲ့လိုကြီးကတစ်ချက်အစင်မပြေဘူးအဲ့ဒါကထမင်းနေရအဲ့လို6အဲ့ဇွန်မှာနည်းနည်းလေးဗျာထမင်းစီးတွေကတ်နေပြီးတော့မှအဲ့လိုကြီးကြောက်တတ်နေတဲ့ပုံစံမျိုးဖြစ်တတ်တယ်ဆိုတော့အဲ့ဒါကခဏခဏဆေးပေးသင့်တဲ့အရာဖြစ်တယ်ဒါမှမဟုတ်ရှင်လေအဲ့ဇွန်ကိုရေနူးထားတာမျိုးတွေတစ်ချက်လုပ်တင်တယ်အဲ့ဒါကတချို့လူတွေမသိကြသေးဘူးပေါ့နော်ဆိုတော့ဒါလေးတစ်ချက်လုပ်စီရင်လည်းနောက်တစ်ခုကအိမ်ကိုယ့်ရဲ့အိမ်ရဲ့ရေတွင်းကိုတစ်ချက်ကြည့်ရမှာဖြစ်ပါတယ်ဆိုတော့ရေတွင်းရေကန်နေရာမျိုးတွေပေါ့နော်အဲ့နေရာမှာဒီအဝတ်တွေတချို့ဆိုလို့ရှင်အဝတ်တွေအဘယ်လိုပြမလဲအဝတ်တွေရှော့မယ်ကွာဆိုပြီးမှအဝတ်တွေစိန်ထားရတယ်အဲပြီးတော့မလျှော့ပြေသေးဘူးသုံးလင်းကကြတပတ်ဆက်ရကြမလျှော့ပြေဘူးသာသဖြင့်အဲ့လိုမျိုးအဝတ်တွေညစ်ပတ်ပြီးတော့မပုံကြနေတယ်ဆိုတာကြီးကမဖြစ်သင့်ဘူးဆိုတော့အဲ့ဒါတွေကတစ်ချက်အသတိထားမယ့်အချက်ဖြစ်တယ်အဲ့ဒါအမှန်တကယ်ဆိုရင်မလုပ်သင့်ဘူးအဲ့အချက်တွေကိုသတိထားမှာဖြစ်ပါတယ်နောက်တစ်ချက်ကကိုယ့်ရဲ့အိမ်သာအိမ်သာဆိုတဲ့သဘောတရားကိုနားလည်အောင်ရှင်းပြမယ်အဲ့ဒါဆိုတော့အိမ်သားဆိုတာကိုမိစေစဉ်းစားကြည့်လိုက်မယ်ဆိုလို့ရှင်အိမ်ရဲ့သားဆိုတာသားဆိုတာကများသောအားဖြင့်ကောင်းတယ်လို့ပြောကြဗျာအဲဆိုအိမ်သားဆိုတော့အဲကောင်းတဲ့နေရာလို့စကားလုံးဘာသာပြန်မယ်ဆိုကောင်းတဲ့နေရာဒါပေမဲ့အိမ်သားဆိုပြီးပြောလိုက်မယ်ဆိုရင်ကျတော့တခါအညစ်ကြေးဆုံးတဲ့နေရာကြီးဖြစ်နေတာမြန်မာလူမျိုးတွေဘလို့နာမည်ပေးခဲ့တယ်တော့မသိဘူးပေါ့နော်အဲဒါပေမဲ့အိမ်သားကိုတစ်ချက်ကြည့်ရမယ်ဆိုအိမ်သားကညစ်ပတ်နေတာမျိုးတစ်ချက်မဖြစ်သင့်ဘူးဆိုတော့အိမ်သားမှာသုံးတဲ့တပြက်စီးသုံးမဟုတ်အိမ်သားဆေးတဲ့တို့တခုခုပေါ့နော်အဲ့လိုရှိမဲ့အရာတွေကညှက်ပတ်နေတာမျိုးတွေမဖြစ်တတ်ဘူးဆိုတော့ဥမာတချို့သူတွေဆိုပြောရရှိတယ်အဲ့အိမ်တရင်အိမ်တဲ့အိမ်မှာမိသားစုပါအိမ်အောင်မှုနိုင်နေတာမနိုင်နေမှုတော့သိကျင်အဲ့အိမ်ကိုရောက်လို့ရှိရင်အိမ်သားကိုအရင်သွားကြည့်ဆိုတဲ့သဘောတရားတွေပြောကြလို့ရှိတယ်ဗျာဆိုတော့ဘေးရင်သဘောတရားမှလည်းထို့အတူပဲအိမ်သားအောင်အိမ်သားကိုစေးရမယ်အဲဆိုတော့ကျွန်တော်ဆိုလို့ကျင်တာနားလိုက်တာအိမ်သားအဲအဲ့လိုသဘောတရားနော်ဆိုတော့အဲ့ဒါကတစ်ချက်အညစ်ကြေးတွေစေးကြောတန့်စဉ်အဲဂျီရီဘာရီတခြားလေးလောင်းပြီးတော့မှစေကျော်တက်နေပြီးတော့မှတစ်ချက်လုပ်ကြည့်ပါနောက်တစ်ခုကတော့ကိုယ့်ရဲ့အိမ်ဦးခန်းဖြစ်ပါတယ်အိမ်ဦးခန်းမှာတပြက်စီအမွေးတွေကျနေတာမျိုးမဖြစ်သင့်ဘူးအိမ်ဦးခန်းမှာတပြက်စီအမွေးတွေဆိုတာဘယ်လိုပြောပြမလဲတပြက်စီလဲဆိုအဲ့တပြက်စီအမွေးတွေကျွတ်လို့ရှိတိလားတပြက်စီအသစ်ဆိုရင်
ปูไปมาตีได้อมุ่ยจุดไอ้ลูกอมุ่ยนี่ก็ใต้บ่กองสรุปไอ้ห่านี่จุดจุดได้มีบายชื่อมั้ยဆိုလဲအဲ့ဒါအမြန်ဆုံးလွန့်ပြည့်သိနေဆိုတဲ့သဘောရမပါတယ်နောက်တစ်ခုကချိုးချင်းအခွန်နေလို့ပလတ်စတစ်အခွန်တိတိမမွလေးတွေတချို့သူသိရမလားချိုးချင်းစားပြီးမှအခွန်ကအောက်ကျတယ်မကြုံရင်မှုဆိုအဲ့အခွန်ကိုကျွန်တော်ဘယ်လိုလုပ်လဲဆိုတော့6လေးနဲ့ BO out ထိုးလိုက်တာတော့ဝဲခွန် out ထိုးချလိုက်တာမျိုးလို့ဘာလို့လုံးလေးလုံးတဲ့ရှိအဲ့ဒါကလည်းအမှန်တကယ်ဆိုမကောင်းတဲ့အရာအဲ့ဒါဆိုတော့အဲ့ဒါမျိုးတွေတစ်ချက်မလုပ်သင့်ဘူးအဲ့ဒါတစ်ချက်သတိထားမယ်ထင်မပါဘူးအိမ်ဦးခန်းပိုင်းမှာဆိုလို့ရှိရင်ဒီအိမ်ရဲ့ဒီမျက်နှာချက်ကကျွန်တော်ပိုးမြင့်နေပါတယ်မရှိနေသေးဘူးဆိုတော့အဲ့ဒီပိုးမြင့်နေကိုလည်းဖယ်ရှားသင့်တယ်ထင်မပါဘူးနောက်တစ်ခုကတော့ကိုယ့်ရဲ့ပတ်စံအိမ်ထဲမှာရှိနေတဲ့အဲ့လိုမျိုးငွေစင်ရင်းဖြတ်ပိုင်းနေ ATM ဆက်ကထွက်လာတဲ့ receipt တွေငွေဘောင်ချာဖြတ်ပိုင်းနေအဲ့လိုဟာတွေကိုကျွန်တော်ထည့်မထားသင့်ဘူးဆိုတော့ကိုယ့်ရဲ့ပတ်စံအိမ်ကိုလှမ်းထဲမှာဘလို့ slit တွေပါရှိတာပါလားညာလား plastic အတူထောင်အွားတွေအကုန်ထုတ်ပြစ်ဒါတွေမှဆိုရင်ပို့ပြီးတော့မှအဆင်ပြေပါတယ်နောက်တစ်ခုကကိုယ့်အိမ်ရဲ့အိမ်ရှိကိုကြည့်ရပါမယ်အိမ်ရှိဆိုတာကကောင်းတဲ့နေရာပါအဲ့နေရာမှာအပူနဲ့ပတ်သက်တဲ့ပစ္စည်းတွေမရှိသင့်ဘူးသီးအစုပ်ပြတ်သက်တွေကိုယ့်အိမ်ရှိမှာလာချထားတာဆိုအဲမကောင်းတဲ့ရအမြန်ဆုံးဖယ်ရှားတဲ့သဘောတရားတွေမပါတယ်ပြီးတော့ကိုယ့်ရဲ့အိမ်ရှိကိုလေ့လာကြည့်ရမယ်အဲစနေနံနီးနဲ့ပတ်သက်တာတွေမရှိရဘူးပြစနေနံဆိုတော့တတ်တာနာစနေကိုယ့်ရဲ့အိမ်ရှိမှာထင်းယူပိန်ပေါင်နေဆိုအဲမကောင်းတဲ့ရခုတ်ပြည့်တဲ့နေဆိုတဲ့သဘောတရားမပါတယ်ဗျာအဲနောက်တစ်ခုကဘာရှိမလဲအိမ်ရှိမှာအမထနောင်းပိန်အဲ့လိုတွေမှဆိုလည်းနေတဲ့သိတော့သဘောမကျဘူးအဲ့လိုတခြားရှိတယ်ဆိုတော့ကိုယ့်ရဲ့အိမ်မှာအိမ်ရှိမှာအဲမီးဘိုကြီးပြတ်သွားလို့အဲ့မီးဘိုကြီးကိုအိမ်ရှိမှခဏပြစ်ထားတယ်လို့ခဏထားထားတယ်လို့အဲ့ဒါကြီးကလည်းမကောင်းတဲ့အရာပဲအဲ့ဒါတစ်ချက်သတိထားရမယ်ပြီးတော့ကျွန်တော်ဟိုရှိရပြောသွားလို့ဒီထမိန်နေတို့အဲဒီကိုရဲ့ဒီအောက်မှာဝတ်တဲ့ဥမာပစိုးတော့မပါဘူးဗျာထမိန်ပေါ့အဓိကတော့ထမိန်နေကိုကြီးအိမ်တိုင်ရဲ့အိမ်ရှိမှမလန်းနေဘူးအဲကျွန်တော်ကအဲ့လိုပြောတော့ကျွန်တော်ဒီရန်ကုန်မှာနေတဲ့တိုက်ခန်းတဲ့နေတဲ့သူတွေကကျွန်တော်လာပြောကောင်းပြောလိုက်မယ်အဲနေရာအဆင်မပြေတဲ့အတွက်ကြောင့်လုံးသိနေရာအဆင်မပြေတဲ့အတွက်ကြောင့်အဲတချို့နေရာတွေမှာလုံးမိတာပဲလို့ဘာလို့ညာလို့ပြောကောင်းပြောနိုင်တယ်သို့ပေမဲ့ကိုယ့်ဘက်ကလည်းတတ်နိုင်ဆုံးတော့သတိထားပေါ့ဗျာမဖြစ်မနေဆိုတော့တမျိုးပေါ့ဗျာနော်ကျွန်တော်ကသတိထားဖို့အတွက်ကိုပြောရလိမ့်နော်ကိုယ့်ဣတဲ့အိယာရဲ့ခေါင်းအဖုံးနေပြီးလို့ရှင်ဖက်လုံးခွာလုံးအဖုံးနေအဲပြီးကိုယ့်ဣတဲ့အိယာရဲ့ချင်းအောင်နေအဲ့ဒါတွေကလည်းညက်ပတ်နေရအောင်မဖြစ်တဲ့အဲ့ဒါကလည်းအိတဲ့အိမှာမကောင်းတဲ့အရာတွေလို့ကျွန်တော်သတ်မှတ်လို့ရတယ်နောက်ဆုံးတစ်ခုကတော့အိတဲ့အိမှာစွန့်ပစ်တဲ့အမိုက်တွေအဲ့အမိုက်တွေကစုပြုံနေမယ်ဆိုမကောင်းတချို့ကတော့ရှိရလေတပတ်စာတပတ်စာအမိုက်တွေစုစုပြီးတော့မပစ်တယ်သူတွေရှိအဲ့လိုဟာတွေကတိတ်မကောင်းဘူးပြအဲ့ဒါလေးတစ်ချက်ဖြစ်နိုင်ရင်တော့သတိထားပေးစီခြင်းနေဆိုတော့ကျွန်တော်ရှိရပြောသွားတဲ့အကြောင်းအရာလေးတွေတစ်ခုရင်းလေးသည့်သတိထားပြီးတော့မှဆောင်ရွက်သွားမယ်ဆိုကိုယ့်ရဲ့အိမ်နေအိမ်နဲ့တန့်ရှင်းတက်ရွက်သွားမှအသေးကြပဲပြီးတော့ကိုယ့်ရဲ့ကံတရာလေးလည်းပြန်ပြီးတော့မှကောင်းစီမယ်ဆိုတဲ့အကြောင်းကျွန်တော်ဒီနေရာနေမှာအာမခံပြီးတော့ပြောတယ်မိတ်ဆွေဗျာကိုယ့်ကိုကံမကောင်းလို့ခံစားနေရမှာဆိုကျွန်တော်ရှိရပြောတဲ့ဟာတွေအဲ့လိုတရက်လောက်အချိန်မီးမှလိုက်လုပ်ကြည့်လိုက်အဲ့လိုတေးတလာလေးပြန်ပြီးတော့မှကောင်းလာလိမ့်မယ်သတင်းကောင်းတွေကြားလာလိမ့်မယ်နော်โอเคဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်ဒီနေရာတော့ဒီလောက်ပါပဲ